အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ဒေါက်တာကွန်သူရဖြစ်ပါတယ်ကျွန်တော်ညဒီနေ့မှကြတော့ကျွန်တော်တို့ဒီအစိတ်မိရင်ကျွန်တော်တို့ပေါ့နော်ဒီမွေးမိထားတဲ့တရိတ်ဆန်လေးတွေအစိတ်မိခဲ့လို့ရှိရင်ကျွန်တော်ဘာလုပ်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးမှဆွေးနွေးချင်ပြီးတော့မှဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလွန်ခဲ့တဲ့၂ရက်၃ရက်လောက်ကပေါ့နော်ဒါခွေးလေးတစ်ကောင်အစိတ်မိတယ်ပေါ့နော်မိတဲ့အခါမှာကျွန်တော်တို့လူတွေအများကြီးဝိုင်းအောင်မိမှဒါတယောက်တစ်ပေါက်နဲ့ကျွန်တော်တို့အကြံဉာဏ်တွေပေးကြတယ်ပေါ့နော်ပေးကြတဲ့အခါမှာတချို့ကလည်းဒါကျုပ်တိုက်ခိုင်းတယ်ကျုပ်တိုက်တဲ့အခါမှာကျွန်တော်တို့အနစ်တွေတိုက်ခိုင်းတယ်တချို့ကျတော့လည်းကျွန်တော်တို့ဒါငပိရေတိုက်ခိုင်းတာမျိုးရှိတယ်ပေါ့နော်ဒါငပိရေဆိုတာကကျွန်တော်တို့အတုံးမြုပ်လေးပါခဲ့ရမှာပေါ့ဒါကဒါတော့နောက်တော့ပေါ့နော်ကျွန်တော်တို့ငပိရေတိုက်ခိုင်းတာရှိတယ်တချို့ကျတော့လည်းကစုံရက်ထောင်းပြီးမှတိုက်ခိုင်းတာမျိုးတွေအများကြီးပဲအကြံပေးနေကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကံမကောင်းစွာနဲ့ပဲဒီခွေးလေးရာဆိုလို့ရှင်အသက်ဆုံးပါသွားခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါအစိတ်မိပြီဆိုလို့ရှင်ကျွန်တော်တို့အနေနဲ့ဘာတွေလုပ်လို့ရမလဲဆိုတော့ဒီနေ့လေ့လာရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံးလေ့လာမှာကျွန်တော်တို့ဒီမွေးမိထားတဲ့တရိတ်ဆန်လေးတွေမှာအစိတ်မိနိုင်တဲ့လမ်းကြောင်းဘယ်နှခုရှိရဲဆိုတော့ကျွန်တော်တို့အရင်ဆုံးသိထားရမယ်ပေါ့နော်အဲ့တော့လမ်းကြောင်းကကျွန်တော်တို့အကျဉ်းများဖြင့်၃ခုရှိတယ်ပေါ့နော်အဲ့၃ခုထဲမှာကျွန်တော်တို့ဘယ်လမ်းကြောင်းအနေနဲ့အစိတ်မိနိုင်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါအဆိုင်လမ်းကြောင်းလို့ခေါ်တဲ့ဒီပါဇက်ကနေတစ်ဆင့်ကျွန်တော်တို့ဒါအစိမ့်မိနိုင်တယ်ဘယ်လိုမျိုးလာတွေပါလဲဆိုရင်ကျွန်တော်တို့ဒါခြင်ဈေးကွေလိုဟာမျိုးပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ခြင်ဈေးကွေစားမိတာမျိုးပေါ့နော်ပြီးသွားရင်ဘာပါသေးလဲဆိုရင်ကျွန်တော်တို့ချောကလက်တို့တခြားသောဒီဥမာချက်သွန်ဖြူတို့ချက်သွန်နီတို့ပေါ့နော်ဒါမျိုးတွေလည်းပါနိုင်ပါသေးရယ်ပေါ့နော်နောက်တစ်ခါရှိသေးလဲဆိုလို့ရှိရင်ကျွန်တော်တို့တခြားသောဒီမူးရစ်စီတဲ့ကျွန်တော်တို့ဒီအေးစေးတော်၎င်းကျွန်တော်တို့ဒီအရက်ဘီယာတော်၎င်းပေါ့နော်ဒါမျိုးတွေပါလိုက်မိပေါ့နော်ဒါကကျွန်တော်တို့ဒါအစာရင်လမ်းကြောင်းနဲ့ဆိုင်ပြီးမှပါဇက်ကနေကျွန်တော်တို့ဒါအစိမ့်မိနိုင်တဲ့အရာတွေဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါပါဇက်ကနေအစိမ့်မိမယ်ဆိုလို့ရှိရင်တွေ့ရမယ့်လက္ခဏာတွေကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့အန်နာမျိုးတွေတွေ့ရမယ်ဝမ်ရှောတာမျိုးတွေကျွန်တော်တို့ဒါတွေ့ရနိုင်တယ်ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ဒါကျွန်တော်တို့အသက်ရှူလမ်းကြောင်းကနေတဆင့်ဝင်နိုင်တဲ့အရာမျိုးပေါ့နော်ဒါဒီထဲမှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့ရေမွေးတို့ပေါ့နော်ရေမွေးတော်၎င်းဒါမှမဟုတ်ရင်ကျွန်တော်တို့ဒါချင်ဖြန်းစေးချင်သက်စေးတော်၎င်းအဲ့လိုပဲကျွန်တော်တို့နောက်ထပ်တခြားသောဒီအငွေတော်၎င်းပေါ့နော်အငွေဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစပရေးတွေပေါ့နော်စပရေးဆိုတာကျွန်တော်တို့ကြမ်းတိုက်ပြီးမှကြမ်းတိုက်တဲ့ဒီဟိုကြမ်းစေးတဲ့ဥစ္စာပေါ့နော်ကြွေပြားစေးတဲ့အရေပေါ့နော်ဒါမျိုးစပရေးတော်၎င်းဒါမျိုးတွေပေါ့နော်ဒီလိုကောင်တွေကကျွန်တော်တို့ဒါအသက်ရှူလမ်းကြောင်းကနေတဆင့်ကျွန်တော်တို့ဝင်သွားနိုင်တယ်အဲ့လိုမျိုးဖြစ်လာပြီဆိုလို့ရှိရင်ဒါအသက်ရှူကြတာမျိုးတွေဖြစ်မယ်ပြီးရင်ကျွန်တော်တို့တတိမိမျောသွားတာမျိုးတွေကျွန်တော်တို့တွေ့ရနိုင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအရေပြားကနေတဆင့်ကျွန်တော်တို့ဒါမိအစိတ်ကိုထိတွေ့မိတာမျိုးပေါ့နော်အဲ့တဲမှာလဲကျွန်တော်တို့ဗာရီပါလဲဆိုလို့ရှိရင်အဓိကကကျွန်တော်တို့ဒီ asset လိုဟာမျိုးတွေပေါ့နော် asset ပါတဲ့ပစ္စည်းလိုဟာမျိုးတွေအဲပြီးသွားလို့ရှိရင်ကျွန်တော်တို့ဒီရတခြားသောဒီတန်မွားအဆက်ချစည်းမှာမှကျွန်တော်တို့ overdose ဖြစ်သွားတဲ့ဟာမျိုးတွေဒါမျိုးတွေပေါ့နော်ဒီဟာတွေကကျွန်တော်တို့အရေပြားမှာသွားပြီးမှထိတွေ့နိုင်တယ်ပေါ့နော်ထိတွေ့နိုင်တဲ့ဥစ္စာအရေပြားချတဲ့စည်းပဲပေါ့နော်ဒါမဲ့ကျွန်တော်တို့သတ်မှတ်ထားတဲ့သူ့ရသတ်မှတ်ထားတဲ့အတိုင်းပေါ့နော် level အတိုင်းဥပမာဟို 10kg ကိုကျွန်တော်တို့က 1cc ချရမယ်အစားကျွန်တော်တို့က 10kg ကိုကျွန်တော်တို့ဒါဟိုပါပေါ့နော်ဒီအရေကို 3cc တော့လည်းကောင်း 2cc တော့လည်းကောင်းဒါမျိုးတွေကျွန်တော်တို့ဒါပို့ပြီးမှထိတွေ့မိတာမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအစိတ်မိနိုင်တယ်အဲ့ခါမှာကျွန်တော်တို့အရေပြားမှာဆိုလို့ရှိရင်တော့အရေပြားဟာအရင်နာကျင်နေပြီးမှကျွန်တော်တို့ဒါအညီဘိတ်တွေထွက်လာတာမျိုးကိုဒါကျွန်တော်တို့တွေ့ရနိုင်တယ်ပေါ့နော်ဒါအစိတ်မိတဲ့အပိုင်းနဲ့ပတ်သက်ပြီးမှ၃ခုပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအစိတ်မိပြီဆိုလို့ရှိရင်ဘာလက္ခဏာတွေကိုကျွန်တော်တို့အဓိကထားပြီးတွေ့ရမလဲဆိုလို့ရှိရင်အရင်ဆုံးကကျွန်တော်တို့ဒါတရေအစာအိမ်လမ်းကြောင်းကနေကျွန်တော်အစိမ့်မိတယ်ဆိုလို့ရှင်တရည်တွေကြမယ်ပြီးရင်ကျွန်တော်တို့ဒါအမြုပ်ထတာမျိုးပေါ့နော်ဒါပါဇက်ကနေအမြုပ်ထတာမျိုးတွေကျွန်တော်တို့တွေးရနိုင်တယ်အသက်ရှူလမ်းကြောင်းကနေဆိုလို့ရှင်ကျွန်တော်တို့ဘာတွေးရမလဲဆိုလို့ရှင်ဒါအသက်ရှူခတ်တာမျိုးတွေပြီးသွားလို့ရှင်ကျွန်တော်တို့ဒါတတိမိမျောသွားတာမျိုးတွေဒါမျိုးတွေကျွန်တော်တို့ဒါတွေးရနိုင်တယ်ပေါ့နော်အရေပြားဆိုလို့ရှင်တော့ကျွန်တော်တို့ဒါအရေပြားနဲ့ထိတွေ့ပြီးမှအရေပြားနာကျင်တာတွေအခုပိတ်နေထလာတွေဒါမျိုးတွေတွေးရနိုင်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒါအကျဉ်းပြင်းလက္ခဏာအဲ့တော့ကျွန်တော်တို့အစိမ့်မိပြီဆိုရင်ကျွန်တော်တို့မွေးမိထားတဲ့တရိတ်ဆန်လေးတွေကိုကျွန်တော်တို့ဘာအရင်ဆုံးလောက်အောင်မလဲဆိုရင်မိတဲ့အစိမ့်အမျိုးအစားကိုကျွန်တော်တို့အရင်ဆုံးသိဖို့လိုတယ်ပေါ့နော်ဥပမာကျွန်တော်တို့ဒါဟိုအစာရင်လမ်းကြောင်းဖြစ်တဲ့ဒီပါဇက်ကနေမိတဲ့အစိမ့်မျိုးဆိုလို့ရှိရင်ဘာအစိမ့်အမျိုးအစားလဲဆိုတာကျွန်တော်တို့ဒါသိထားဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီရဲ့အစိမ့်ဟာကျွန်တော်တို့ပြန်အန်ထုတ်ဖို့အတွက်ပေါ့နော်ပြန်ထုတ်အောင်လုပ်ရတာမျိုးရှိမယ်ဝမ်းသွားအောင်လုပ်ရတာမျိုးရှိတယ်အဲ့ခါမှာကျွန်တော်တို့ဒါအစာအိမ်လမ်းကြောင်းပေါ့နော်သူက
ဒီအဆိုင်လမ်းကြောင်းတစ်လျှောက်ကိုကျွန်တော်တို့ဒါပြန်ပြီးမှဒုက္ခပေးနိုင်လားလောင်စားနိုင်လားဆိုတဲ့ဥစ္စာမျိုးကိုကျွန်တော်တို့အရင်ဆုံးသိထားဖို့လိုတယ်ပေါ့နော်ဥပမာကျွန်တော်တို့ဘယ်လိုမျိုးလဲဆိုရင်ချင်းစည်းခွေကိုစားမိတဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒါမြန်မြန်ပြန်အန်ထုတ်အောင်လုတ်လိုက်လို့ရတယ်ဒါပေမဲ့တခြားသောကျွန်တော်တို့ဒီရဲ့ချွတ်ဆေးတော်၎င်းပေါ့နော်ဒီ bleach လို့ခေါ်တဲ့ချွတ်ဆေးလိုဟာမျိုးကိုစားမိတာဟိုတောက်မိတာမျိုးပေါ့နော်ဒါမျိုးဒါမှမဟုတ် formalin လိုမျိုးကိုတောက်မိတာမျိုးဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါပြန်အန်ထုတ်အောင်လုပ်ဖို့အတွက်ကကြတော့ဒီရဲ့ဒီဘယ်လိုပြောမလဲကျွန်တော်ပြန်အန်ထုတ်လိုက်မယ်ဆိုလို့ရှိရင်အပေါ်ပြန်ဆန်တက်လိုက်ရင်အဲ့ဒီလမ်းကြောင်းတစ်လျှောက်ကိုကျွန်တော်တို့လောင်စားစီတဲ့တတိရှိတဲ့အစိတ်မျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒါပြန်အန်ထုတ်အောင်လုံးလို့လည်းမရဘူးပြီးတော့ဝမ်းသွားအောင်ကျွန်တော်တို့ဒါလုံးလို့လည်းမရဘူးပေါ့နော်မရဘူးဆိုတော့ကျွန်တော်တို့ဘာလုပ်ရလဲဆိုလို့ရှိရင်ဒီရဲ့အစာအိမ်ပေါ့နော် gastric juice ဟာ juice ပေါ့နော်ဒီကောင်နေနဲ့ထိုးပြီးမှကျွန်တော်တို့ပြန်ဆုပ်ထုတ်မှရတဲ့အနေအထားမျိုးရှိတယ်ပေါ့နော်ဥပမာကျွန်တော်တို့ကရိုးရိုးတာမန်မပြင်းတဲ့အစိတ်မျိုးပဲမိခဲ့တယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါပြန်အန်ထုတ်အောင်လုံးလို့ရတယ်ဒါဘယ်လိုမျိုးလုံးလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒါကြက်ဥအကာတိုက်တာမျိုးနဲ့ပေါ့နော်ဒါပြန်အန်ထုတ်အောင်ဒါမှမဟုတ်ရင် one shot သွားအောင်ကျွန်တော်တို့လုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီရဲ့မီးသွေးအမုံပေါ့နော်မီးသွေးအမုံကိုကျွန်တော်တို့ဒါထောင်းမီးတိုက်လို့ရတယ်ထောင်းတိုက်တဲ့အခါမှာမီးသွေးအမုံကမလုတ်ပေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအဓိကကကျွန်တော်တို့ဒီရဲ့သူစားမီးလိုက်တဲ့အစိတ်ကိုကုတ်တင်လုပ်ပြီးမှကျွန်တော်တို့ဒါပြန်အန်ထုတ်ရွေးတော်၎င်းပေါ့နော်ဒါဝမ်းထဲကနေတော်၎င်းကျွန်တော်တို့မဆင်ကနေတော်၎င်းကျွန်တော်တို့ဒါပြန်ပြီးမှစွန့်ထုတ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကမီးသွေးမုံတိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့နောက်တစ်ခုလုပ်လို့ရသေးတာဘာလဲဆိုလို့ရှိရင်ဒါစားရည်တိုက်လို့ရတယ်တခုရှိတာစားရည်ပေါ့နော်စားရည်တော့တိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီငပိဆိုတဲ့ဥစ္စာကကြတော့ကျွန်တော်တို့ဒါလောက်တက်အောင်ထားပြီးမှဟိုဘယ်လိုပြောမလဲပေါ့နော်ဒါလောက်တက်အောင်ထားပြီးမှကျွန်တော်တို့ဒါပုတ်တိုးနေတဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီကောင်မျိုးတိုက်ခဲ့မယ်ဆိုလို့ရှင်ကြတော့ဒါသူတက်တာကောင်းတက်တာပြန်အန်ထုတ်ကောင်းပြန်အန်ထုတ်မယ်ဝမ်းကနေပါကောင်းပါသွားနိုင်ပေမဲ့နောက်ဆက်တွဲဆိုးကျိုးတွေအများကြီးရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့လုံးရမှာကကျွန်တော်တို့ဒါမီးသွေးမုံထောင်းတိုက်တာမျိုးတွေကျွန်တော်တို့လုံထားလို့ရတယ်ကျေဥအကာတိုက်ထားတာမျိုးတွေကျွန်တော်တို့လုံထားလို့ရတယ်ဗောနော်ဒါကကျွန်တော်တို့တရိษံဈေးကူကမရောက်ခင်မှာကျွန်တော်တို့ဂျိုလုံထားလို့ရတဲ့ဥစ္စာဖြစ်နိုင်ရင်တော့ကျွန်တော်တို့ဒါအတက်အန်ဒီရဲ့နဲ့ရင်ဆိုင်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုမွေးမိထားတဲ့တရိษံလေးတွေတသားလေးတွေမိမိလေးတွေကိုကျွန်တော်တို့တရိษံဈေးကူဆရာဝန်ရဲ့အကူအညီမပါဘဲနဲ့မလုပ်တာတော့အကောင်းဆုံးပေါ့နော်အကယ်၍မှကျွန်တော်တို့တရိษံဈေးကူဆရာဝန်နေနဲ့အဆက်အသွယ်မရှိတဲ့လူမျိုးဆိုရင်တော့ဟိုစိတ်ကလည်းအယံမပြင်းဘူးပေါ့နော်မပြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါဘာလုပ်လို့ရလဲဆိုမီးသွေးမုန့်ထောင်းတိုက်တာမျိုးတွေပြီးရင်ကျွန်တော်တို့ဒါကြက်ဥအကာတိုက်တာမျိုးလုပ်လို့ရတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ပါလဲဆိုလို့ရှိရင်နောက်တစ်ခုကကြတော့ကြက်ဥအကာပြီးသွားရင်ကျွန်တော်တို့ဒီစားရည်ပေါ့နော်စားရည်တိုက်တာမျိုးကျွန်တော်တို့ပြန်အန်အောင်လုပ်တာပေါ့နော်ပြန်ထွက်အောင်လုပ်တာမျိုးကျွန်တော်တို့ဒါမျိုးလုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒါမြမနီးမြမဟန်အင်းရဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒါကစုံရက်ထောင်းပြီးမှသူ့ရဲ့အရေးကိုဒါတိုက်လို့ရတယ်ပေါ့နော်လုံးဝကြီးကျွန်တော်တို့ဒီရဲ့အစိတ်ကိုတက်တာသွားမယ်လို့ကျွန်တော်တို့ပြောလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့မိတဲ့အစိတ်အမျိုးအစားကိုစနစ်တကျခွဲဖို့လိုတယ်တရိษံဈေးကူရှာဝန်စီကိုကျွန်တော်တို့ဒါဆွေးနွေးဖို့လိုအပ်တယ်ပေါ့နော်ဒါကကျွန်တော်တို့အလုပ်လုပ်ရတဲ့ညီးပေါ့နော်ဒီအစိတ်ကိုငွေးမိထားတဲ့တရိษံလေးတွေဒါအစိတ်မိပြီဆိုလို့ရှင်ကျွန်တော်တို့လုပ်လို့ရတဲ့အကြောင်းအရာလေးနဲ့ကျွန်တော်တို့အစိတ်မိနိုင်တဲ့လမ်းကြောင်းတွေကိုကျွန်တော်အနေနဲ့ဒီနေ့ဆွေးနွေးအကြံပေးသွားတာဖြစ်တယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါ